ဒီနေ့3ရက်7လ2019ခုဘာကောင်းလာစံ3ရက်နေ့တနေ့တရက်အမတ္တဌာနဓမ္မဌာနဓမ္မပူဇာကုသိုလ်ပိုင်ရှင်များဖြစ်ကြတဲ့ဣဗနပါအာရည်စုအမိတော်ခင်ဆန်းဝင်ဇမကြီးနဲ့ညီမတော်မြင့်ကြီးဘုန်းကြီးဘုဒ္ဓဆန်သိသမိတော်မိမိရှုတန်30ဥစုတော်အောင်တင်သမိတော်ခင်ဆန်းကြီးမန္တလေးတော်တင်မြင့်ခြေလဝင်းဘုံ၌တိုင်မိသားစုတော်ခင်အေးအောင်မင်္ဂလာတဲကိုကံမိသားစုဝခင်မောင်တော်တော်ခင်အေးဝင်းမိသားစုတော်ဝင်းဝင်းဒီသုံးလုံးပိုင်ပိုင်မောင်ကျမိသားစုနဲ့ဥက္ကမဝန်တော်လိုင်လိုင်မြတ်ကြီးတုံးဆက်တဲ့ဈေးချိုးဥဝင်းမောင်တော်မြတ်မြတ်ဝင်းစုံကြီးလျက်ဆက်တော်ဆန်းဆန်းတော်မြတ်ငွေစတူဦးကျော်မြင့်တော်ဆန်းဆန်းဝင်းဦးညို့တော်တင်တင်ဝင်းတို့နဲ့ဓမ္မဝန်ဆောင်ဖွဲ့မှပေါင်းစုလို့ကောင်းမှုပြုတယ်တရားလူဖြစ်ခြင်းကြောင့်ဒီနေ့မြတ်စွာဘုရားရှင်ဩဘောညောင်ပြတော်မူခဲ့တဲ့ခန္ဓာဝဂတန်ယုတ်ပါဠိတော်ကခန္ဓာဝဂတန်ယုတ်ပါဠိတော်ဒိဋ္ဌိဝက်အေတံမမသုတ်တံအရှိခံတရားတော်ဒိဋ္ဌိဖြုတ်အလုပေတရားတော်မြတ်ကိုဩဇာနာကြကြီးညိုကြရမှာမို့လို့ဤတရားတော်မြတ်ကိုဩမိန်ပေးတော်မူခဲ့ပါသောဘုရားရှင်ဤပုံတော်မဆပုံတော်တန်တကဩဒာနုတ္တိပွားများကြမယ်ညီညာဖြတ်ဖြတ်အမောတသာသုံးခြင်းရွေးဆိုပူဇော်ကြပါကုန်သို့သမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တလူမင်းနဲ့မင်းယမမင်းတို့ဤဝုစင်ကိုယပူဇော်သူကိုခံယူတော်မူတိုင်းသောမြတ်စွာဘုရားကောင်းသောစကားကိုမင်ကြားတော်မူတတ်သောမြတ်စွာဘုရားသစ္စာလေးတန်တရားမှန်ကိုဆရာမကူတရားဘုဖြင့်သိမြင်တော်မူသောမြတ်စွာဘုရားကိုနမိတော်သည်ယောသိဉ္ဇဉ်တို့လက်ဆုံးမို့၍ရှိခိုးပူဇော်ပူမျောမှချော့ကတော်ပါ၏မြတ်စွာဘုရားပြယာပုံမြတ်တာစွာထိုင်သီဝံပတ္တထဘိကဝေသီဝံပတ္တိဌာနဒါနံတတ္တပံသီလရခိတပံဘာဝနာဘာဝိတပံလို့သူမြတ်စွာဘုရားရှင်ကနိဗ္ဗာန်ကိုတောင်းတခိုင်းတယ်နိဗ္ဗာန်ဆိုတဲ့တရားကအခုဘုန်းကြီးတို့ထံထားရတဲ့ခန္ဓာကြီးဒီမစင်ရဘူးလားမစင်ပါဘူးခင်ဗျာနိဗ္ဗာန်မှာဒီစင်ရခြင်းမရှိဘူးဟုတ်လားမှန်ပါဘူးအဲ့ဒီနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုတော်မူကြတဲ့ဘယံပစ္စေကယဟန္တာတို့မျက်မှောက်ပြုသွားတော်မူသောအ
อนุปาทิเตตะนิพพานนิพพานนั้นမျိုးတဲ့ကသာဥပါทิเตตะနိဗ္ဗာန်ဆိုတာကတော့ခန္ဓာရှိတယ်ကိလေသာမရှိအနုပါทิเตตะနိဗ္ဗာန်ဆိုတာခန္ဓာလည်းမရှိကိလေသာလည်းမရှိเนาะအကုန်ငြင်းတယ် ကုန်ချုပ်ငြိမ်းရုပ်သိမ်းခြင်းကိုဘာလို့ခေါ်လဲနိဗ္ဗာန်နိဗ္ဗာန်ဝါဏတော့တဏှာယနိခန္တတ္တနိဗ္ဗာန်တိပဝုစတိဝါဏတော့ဝါဏဥစွာသောတဏှာမလူကျင်တတ်မဲ့ဆာလောင်မသိမ့်မှုတဏှာမဝိပ္ပမုတ္တကင်းလို့တော့မူခြင်းကြောင့် နိဗ္ဗာန်မေတိနိဗ္ဗာန်ဟူ၏ဥစ္စတိမိတ်တော်မူ၏နိဗ္ဗာန်ဆိုတာလိုခြင်းတတ်မဲ့မှုသဘောစိတ်သုံးတဲ့နေရာနော်ဘုရင်တို့ဒေဂါရမတိတဏ္ဍာမာကလိုခြင်းနဲ့လောဘတိခဏခဏဖြစ်မလိုခြင်းညာတော့ဒေါသတိဖြစ် အတွေးတွေဝင်ပြီးမောဟတွေဖြစ်တယ်။ဘာဖြစ်လို့တော့ဒီအာယုန်တွေကရှိနေတာကိုနော်စိတ်မှာကလောဘဖြစ်စေတတ်တဲ့ကံတ္တတိတွေဒေါသဖြစ်စေတတ်တဲ့ကံတ္တတိတွေမောဟဖြစ်စေတတ်တဲ့ကံတ္တတိကိုမွေးမြူထားနေတော့ ဒီလောဘဒေါသမောဟတွေကအကြောင်းတိုက်ဆိုင်တိုင်းတိုက်ဆိုင်တိုင်းမှာဖြစ်တယ်နော်အာယုန်နဲ့ဒွါရနဲ့တိုက်တိုင်းတိုက်တိုင်းမှာဖြစ်တယ်ဒီစကုဒွါရစကုဆိုတဲ့မျက်စိဘောင်းတဏှာဖြင့်မျက်စိတကားပေါ့မှာ ยุปายงอสิ้นไต่ส่ายในตฤตตาจองมีสิทธิ์หุล่ะอาจารย์นักขุไต่ส่ายโลဖြစ်ပေါ်လာတော့အကျိုးเนาะအဲ့ဒီအကျိုးတက်ကလေးတွေပေါ်တိုင်းပေါ်တိုင်းမှာပြန်မနေဟုတ်ကဲ့လားအကျောင်းတိုက်ဆိုင်လို့အကျိုးဖြစ်တယ်အဲ့ဒီအကျိုးပေါ်မှာ တတိဝိရိယဉာဏ်တို့ဖြင့်ကြောင်းကြစိတ်မှုမရှိရင်ပြန်မှန်းတယ်အလွန်ပြန်မှန်းရနော်ပြန်မှန်းပြီဆိုလိုက်ကြတဲ့ကောင်ကထုတ်ပုတ်ကိုရဲ့စိတ်ဟာအလုပ်မကြည်လင်တော့ဘူးလေစိတ်မကြည်လင်မှုဆိုရင်ရုပ်ပိုင်းဆံရာကလည်းစိတ်နွမ်းရင်ကိုပန်းတယ်တဲ့ဒကာမတို့ရဲ့စိတ်နွမ်းလို့ ကိုယ်ပင်မှန်းတယ်စိတ်မနှွမ်းရင်ကိုယ်လည်းမပင်မှန်းဘူးဟုတ်ကဲ့လားခုကဒီဘုန်းကြီးတို့ရဲ့ခန္ဓာကိုယ်ထဲမှာစိတ်ဒီဓွာရဆိုတဲ့တကားပေါ့မှာတရဟောဝင်နေတယ်မြင်စိတ်ကိုအကြောင်းရင်းခံပြီးလောဘဒေါသမောဟကြားစိတ်ကိုအကြောင်းရင်းခံပြီးတော့လောဘဒေါသမောဟ စကုဓွာရနာတကမျက်စိပေါက်ကဝင်ပြီသောတာဓွာရနာပေါက်ကဝင်ပြီကာဏဓွာရနှာခေါင်းပေါက်ကဝင်နေစိတ်ဝါဓွာရရှားပေါက်ကဝင်နေကာယဓွာရကိုယ်ပေါက်ကဝင်နေမနောဓွာရစိတ်ပေါက်ကဝင်နေတကားပေါက်6ပေါက်ရှိတယ်လေခန္ဓာဒီဥသောဒီကိုယ်ကာယကြီးမှာတကားပေါက်6ပေါက်ရှိတယ်အဲ့ဒီတကား6ပေါက်မှာအာယုံဓွာရနဲ့တိုက်တိုင်းတိုင်တိုင်းတွေမဝင်ဘူးလား ဝင်လာတဲ့ဒီအာယုံကိုကြောင်းရဆိုင်ပြီးတော့မကြည့်ဘူးလို့ဆိုရင်ပြန်မှန်းတော့တာပဲမေပုဂ္ဂိုလ်မဆိုတော့ဒီမဉ္ဇဏ်ဘုံညာမပေါ်သေးတဲ့မြတ်အရိယာမဖြစ်သေးသောပုဂ္ဂိုလ်မှန်တယ်မြတ်တို့ကိုဒီအာရုံတဲ့အာယုံနဲ့ဓွာရတိုက်တိုင်းတိုင်းမှာ
လောင်တော့တာပဲဟုတ်ကဲ့လားဒေါသမီးလောင်မယ်မောဟမီးလောင်မယ်မာနမီးလောင်မယ်ဟုတ်ကဲ့လားမီးဆဲမီးဒီလောင်နေမယ်ကိရိတာမီးဆဲပါတော့ကိရိတာမီးဒီလောင်မယ်ဘာဖြစ်လို့လောင်တယ်လဲလို့ဆိုတော့အာယုန်နဲ့ဒွါရတိုင်တိုင်းတိုင်တိုင်းမှာတတိမထာမီးလို့အာယုန်ပေါ်မှာတတ်မဲ့တဲ့နှက်သက်တဲ့တွေ့တာတဲ့မဲ့မိုးတဲ့ဟုတ်ကဲ့လားဒီအာယုန်ကိုအကြောင်းရင်းခံပြီးတော့စည်ရရတဲ့ဘဝဒီနေလာအများကြီးလာဒါကြောင့်ယဟန်ပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်မိသည့်ပုဂ္ဂိုလ်မဆိုဒီစိတ်အစဉ်မှာကိလေသာဓာတ်တတိလေးတွေကိုမဖြစ်စီထားသေးတဲ့မြတ်ကာလပတ်လို့ဝိပဿနာဉာဏ်နဲ့မပယ်သေးတဲ့မြတ်ကာလပတ်လို့ပင်မရမယ်စီရရမယ်မြည်ဒီခဏခဏကြာရမယ်ဟုတ်ကဲ့လားမိမိသူရဘနှုတ်ဥသာလို့ကိုအကြောင်းရင်းခံပြီးတော့မြည်ပေါက်ကြီးငယ်ကြာရအောင်ဒီနေ့မကြသေးဘူးရှေ့မှာကြမဲ့ရက်တွေလာတယ်ရှိစောင့်နေတယ်ဘုရင်တို့လေဘိလိုတရားဓမ္မတွေကိုစောင့်နေတယ်မြည်ကြမဲ့ရက်တွေကိုကိုကိုခန္ဓာအကြောင်းအရာမြည်ကြရအောင်မယ်သူတို့ဘာခန္ဓာဘွားတွေမြည်ကြရအောင်မယ်ဘာကြောင့်လဲဆိုအာယုန်နဲ့ဒွါရနဲ့တိုက်တိုင်းတိုက်တိုင်းမှာလက်ခံတာကိုလောဘနဲ့လက်ခံတော့တောကဖြစ်နော်လာဒေါသနဲ့လက်ခံတော့သောကဖြစ်မောဟနဲ့လက်ခံသောကတွေဖြစ်သောကပရိတိဘဝဒုက္ခဒေါမဥပါယတာဆိုတဲ့ဒီအကျိုး၅ပါးကလောဘဆိုင်ကအာကုသို့အကြောင်းဤကျေစုပြုချက်တယ်ဟုတ်ကဲ့လားစိတ်စင်နေမှာကမထံအာယုန်လို့ပြည့်တွေးထီးမှုမထမ်းသေးဘူးဆိုရင်ယဟန်တန်ဃာတော်ဆိုပြီးတော့တန်ဃာကိုဆိုပြီးတော့မျက်နှာလိုက်ပါမလားမျက်နှာမလိုက်ဘူးဗျယဟန်ကိုလည်းဒီမိကလောင်ပါပဲမျက်လောင်ရင်မျက်မိတော်လောင်တော်မိဆိုသလိုပေါ့ဘယ်ပုဂ္ဂိုလ်မဆိုသတိပဋ္ဌာန်တရားတို့ဖြင့်တွေ့ထိမှုမရှိသေးဘူးမိမိစိတ်စဉ်ကိုကမ္မထအာယုန်တို့ဖြင့်တွေ့ထိမှုမရှိသေးဘူးဆိုရင်သောပုဂ္ဂိုလ်တို့ကိုအမြဲတမ်းဘာဖြစ်နေလိမ့်မယ်မိလောင်မယ်ဘာဖြစ်မယ်ဘာဖြစ်လို့မိလောင်အာယုန်နဲ့ဒွါရနဲ့တိုက်တိုင်းတိုက်တိုင်းမှာတတိမထာမိလို့ဘာဖြစ်လို့ကမထံအာယုံလေးလွတ်နေလို့စိတ်မှာကိလေသာဓာတ်တတ္တိတွေကန့်ကန့်နေတဲ့တဏ္ဍကြောင့်ငြိမ်မောတယ်ပင်ပန်းတယ်တလှက်လှက်တလှက်လှက်နဲ့လောကနောက်ွယ်မှာပရိဒီဝပြီးတော့မှဒုက္ခဒုက္ခဆိုတာဘာပြောလဲကိုဤပင်ပန်းခြင်းဟုတ်လားဒုက္ခဆိုတာဒေါမနတဆိုတာစိတ်ပန်းတယ်ကိုလည်းပန်းတယ်စိတ်လည်းနှောင်းတယ်ဟုတ်ကဲ့လားဥပါယတာဆိုတာကပြင်းစွာအမှန်တည်းခြေကြီးတငင်တက်ပြီးတော့ဗာဖြစ်ရငိုကြွေးရတဲ့အချိန်ကြီးရောက်ပေါ်တာဟုတ်ကဲ့လားကဲဗာဖြစ်လို့ပုံစံတွေပျက်စီးပြီးတော့ဤတို့ဤယူဤတို့ဤဘုံမြည်ဒီဝဲလောက်အောင်ခြေကြီးတငင်တက်လောက်အောင်ဖြစ်ရတယ်လေလို့မင်းကြီးအာယုန်နဲ့ဒွါရတိုက်တိုင်းတိုက်တိုင်းမှာဘာဖြစ်တတိမထာမိလို့ဟုတ်လားအောင်မိန်မှုတတိ
စင်ကြင်မှုတံပစင်တက်လက်ကင်မထားတဲ့အတွက်ကြောင့်စိတ်ထဲမှာပေါ်လာတဲ့အလွန်ပင်မင်းရနော်စိတ်ထဲမှာအလွန်ပင်မင်းရတကယ်လို့ကမ္မထာအာယုန်နေနဲ့တွေ့ထိထားပြီးခန္ဓာကိုယ်ကိုညံကလေးနဲ့ကြောင်းကြဆိုင်ပြီးတော့ จิตเนี่ยทาไปตรึกถิทาไปโลสุยินโทสิกกะเลยะตริถาวริยะสัจปัญญาเนี่ยสัจจิตတော့เมนสิกเลပေါ်လဲเมนติပြတ်သွားတာတွေ့จาตาเลကိုရင်จาตาเลကိုตริถาရင်ဉာဏ်สิกเลကိုလည်းပဲตติเนี่ยညာပေါ့เนาะตติเนี่ยညာเนี่ยกัดไตกัดไตมา ဖြစ်တာလေသူ့သဘောသူဖြစ်ဖြစ်လာပြက်သွားတာလေသူ့သဘောသူပဲဖြစ်ဖြစ်သွားချက်ဟုတ်ကဲ့လားကိုကပြက်အောင်လဲမကြိုးစားလိုက်ရဘူးဖြစ်အောင်လဲမကြိုးစားလိုက်ရဘူးပြက်အောင်လဲမကြိုးစားလိုက်ရပါပဲနဲ့သူ့ပေါ်လာတဲ့အချိန်အဝါကြောင့်ကိလေသာအချိန်အဝါကြောင့်သူ့ကံတ္တရဲ့အချိန်အဝါတို့ကြောင့် အလိုလိုဘာဖြစ်သွားကြသူ့ပင်ကိုယ်သဘောဖြစ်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 လာပြီးတော့ပင်ကိုယ်သဘောလည်းပျက်စီးပျက်စီးပျက်စီးသွားတာပါပဲဒါညံလေကြီးနေတဲ့ပုဂ္ဂိုလ်အတွက်တတိနဲ့ညံကြီးနေတဲ့ပုဂ္ဂိုလ်အတွက်ကတော့ဒီပေါ်လာတဲ့အာယုန်တို့သူ့သဘောသူဖြစ်ပေါ်လာပြီးတော့သူ့သဘောသူပဲဘာဖြစ်သွား ကြောက်ပြက်သွားတယ်နော်ကိုယ်နဲ့ဆိုင်သလားတတိထားကြည့်လိုက်ပေါ်လာတဲ့အာယုန်နဲ့အာယုန်ထဲမှာတတိထားကြည့်ရင်ခဏပဲမရှိဘူးခဏပဲမရှိဘူးတနေ့ကပြောခဲ့တယ်လို့ပေါ့အကလေးတစ်ယောက်ထောင်ထားမုံငင်းစည်းကိုဇွန်းနဲ့ကော်ပြီးလောင်းချလိုက်အဖျားမှာမုံငင်းစည်းတွေထိတော့ထိပါတာပဲ အပြားလေးထဲမှာမုံငင်းစည်းများတင်ကြန်လိုက်တာများရှိလားချက်ဆိုရင်မဖြစ်တော့ပြတ်သွားတာပျောက်သွားပျောက်ကြသွားဥပ္ပတ္ထိပင်ဤခန္ဓာအစဉ်မှာလဲဥပ္ပဆိုတာခန္ဓာလေးဖြစ်လိုက်တယ်ထီဆိုတာခန္ဓာလေးတည်ပြီးတော့ဘင်းတို့ပြောင်းလဲတော့ပျက်စီးသွားချာဒီနေရာမှာဘုရင်တို့ကလင်မြန်မှုသဘောကိုစัจကြည့်ဥပ္ပ ဘယ်ဖြစ်သွားချာချီဆိုတဲ့သဘောလေးကမတိအောင်ကြောင်းလေးဟုတ်တယ်လားချီသောဆိုတဲ့သဘောလေးတီးမှုသဘောလေးကကြီးဖို့မရလိုက်ဘူးသူကလင်းမြန်သွားပဲချက်ခနဲ့ပြောက်ပြသွားချာဟုတ်တယ်လားယောဂီမြန်တိနေရမှာကဖြစ်ပြီးတော့ပြက်သွားတာကိုသာတွေ့ ကြည်ဓာကိုကြတော့ကြည်ဖို့မမြင်လိုက်ရဘူးသဘောအားဖြင့်တော့သိပေးရမယ်ဟုတ်ကဲ့လားသဘောအားဖြင့်တော့သိပေးရမယ်အပြောအားဖြင့်တော့သိပေးရမယ်အပြောကတော့ဥပ္ပတ္ထိပင်အားဖြင့်သိပေးရမယ်သဘောနဲ့ကြည့်လိုက်တဲ့အခါမှာထီဆိုတဲ့တတ္တိလေးကကြည်ဖို့မရလိုက်ဘူးအလိုလိုပါဖြစ်သွားကြ ပြတ်သွားကြတယ်လှိမြန်းတာကိုเนาะဖြစ်ပြတ်သွားတာပဲဖြစ်ဒီပြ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 ဆိုတဲ့သဘောလေးဟာတီးမှုသဘောလေးဟာခေါ်ဝေသုံးဆွဲမှုသဘောတာဖြစ်လိုက်ပြီးတော့ဘာဖြစ်သွားကြအပြတ်တို့ဆောင်သွားပါလေဟုတ်ကဲ့လားဒါတတိထားကြည့်တဲ့အခါပေါ့နော် ယုတ်ကိုပဲတတိထားကြည့်ထားကြည့်ဝေဒနာကိုပဲတတိထားကြည့်တဲ့သင်ညာသင်္ခါရဝิญญီကိုတတိထားကြည့်ခန္ဓာ၅ပါးလုံးကိုတဘာချင်းတဘာချင်းတဘာချင်းညာနဲ့ထောက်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 ပြီးတော့အကဲကကြီးနေတဲ့ယောဂီရဲ့စိတ်ဟာဖြစ်ပေါ်လာသမျှတော့သင်္ခါရဓာတ်တို့သည်
Jadi muriya yang si ma, si cima pihak doa cak. Pihak si doa cak deh. Pihak pihak biro, pihak pihak doa rame. Lagu kuwa, lam biro, tila yome. Oh, doa tu. Sebab lam biro doa tu, pihak ni lagu. Nampaknya jodoh, macam mana dia buno? Mabogin jodoh, tilu jadah lah. Mabya kengah jodoh ini tilu jadah lah. Sebimale tilai deh, sebimale tilai. Okey lah. Yaudah di bobo, nanda be bobo. Yaudah senyum di be, yaudah be bobo, be ayu nampi be bobo. Pola do ayu jadu di. Nyama terasa apa sih? Sih piya bida piya piya ni lah. Sih cina kena bi cina kena tak keliru. Kalau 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 cangnya sih bi titi nyanyi ni ni. Tini ija do nyanyi do bi cangnya sih bi cini deh bokogaro mina bobya. Okey lah. Macam ni deh bokogaro mami muli. Pindah dari thagi deh, boleh dia atuh ni dia kat dia thagi ni je nongah. Pindah lo gua lo biar ni dah. Jadi kena pabian ni dia, di kami di, kena kah pabian dia ni berdi kami di buria dengi, koko koji biar ni. Thabi macam jira pogo kah nengai ni, macam jira pogo kah nyani. Lautan, air, cuitan, jauhan, kauhan, jadi kau itu jin ini yang dihujilai, dijilai, hujui, dihujui, hujianlu, dihujianlu, oh, dia lu mienu mienga lo dia tanya dia lu do biar, dia masih jawab lah, tetapi bagi dia biar lo biar ni dia segala ko mama dada lejubi ji. Jadi ni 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 kita ingat lagi ni, ji, macam tu, ji, tu, apa lagi ko ji? Yang itu, dia sura kali, ji, macam ni, kau macam tu. Di suku ni, suci dah, kau ni nilusi, aneh ni tu, si ni tu mah, sekarang banyak tu mah, banyak punya, bodoh ni dia no, cari mahu. Yang kena itu lah, lepas dia di lawa jahre, sesuatu masih ada, sesuatu cuma yang tak boleh. Pecah-ku, pecah-ku, mini ini, bini, pecah-pecah tu, mini dia tak di masih ada. Mini dia ni, kanda dia, pakai ni yang biru, yang tak dia, wibadana yang acik awaga, acik ahong tak dia, tensi, pecah dia, yang biru, macam mana biru, ni roda desa, ni bananda ko. Saya tu memang mau buat, memang mau buat bi, jubi dah ni dah tu yang tiga, jua dah kan neba, jumah tiga kan neba, oh cungin buat bi tu, tiga, cungin buat bi tu tiga dah kan mana kan tiga, cungin dua dah tiga neba nanti, baru cungin dah tengah dah baru cungin dah, wuli le masih tua le masih tua. ก็พัสดุยาตัวละอันนี้สัตว์ก็อันนี้ได้เลยไม่ใช่ดอกพัสดุมาบ้าไม่ใช่ดอกมาเก้าหน้ามาในเมียบ้ามาไม่ใช่ดอกอะกองสุขเช็ดที่ยิ่งเอเจนต์ต่อเนี่ยอันนี้อีลูอันนี้เนี่ยดูพัสดุมีหมอกอยู่ตัวละพี่ว่าพี่พัสดุที่โอ้พี่ว่าพี่ ก็เงยเงยก็มีเลยไม่ยังก็เนี่ยก็เป็นยังตะกี้ไม่ได้เมื่อก็จะจริงก็โซ่เลยจริงตัวยังไม่โซ่ไม่โซ่ลีก็เอ็ดดี้ในบ้านนั้นเด็กก็มีเลยด้านนี้ไม่ยังก็พิจารณาดูโอ้ช่วงนี้บิดออกมาผู้โซ่ตัวผู้เลยเมื่อก็บ่าวนั้นได้ที่ก้า วิปัสสนาธรรมะได้ที่การอ๋อปริกาอุปสรรคอนุโลมก็ได้ผมแค่สุบีปริกาอุปสรรคอนุโลมก็ได้เพี้ยบ
Any pinned and a name mango, tidy need at the Boga or Mega de Sanati Bobby, Mega Bawana, the diga, Po Ayo Kubido. Can I leg a name of you get near Pian Twin? Yeni day. Can I go to Chunini? And the Edo Mini Bipin Pitoma, can I leg a Pipiko Pian Twin? เปลี่ยนหญ้าไล่เปลี่ยนไปเนบ่าเมียวผู้ลุกขอละตัวผู้วินซ่าละลุกขอเนบ่าก็เมียวหมอปิ๊กแก่ดาลิเปลี่ยนอายุอยู่ดาผู้สุดากะตะจิ้งเนจิ้งญาติตรงจิ้งเปญาติตรงจิ้งเปผู้ซอลิซอพี่ดอปี้บ่าบิผิดๆดิตะชิ้นตะชิ้นเนี่ยไล่เปลี่ยนไปเปลี่ยนหญ้าไล่เปลี่ยนไปเปเปตะชิ้นเนี่ยเปลี่ยนด้วยละเปลี่ยนหญ้านี่เปลี่ยนเอ้อล่ะเว้ยอ้าวยุยุนี่ผิดๆปิสสุขนะผิดๆปิสสุขนะสุดากะ ขณะนี้มีเงินอะไรกูตบอดิจ้าไปสิ้นจริงอ๋อไปเด็กกับไปตัวบีแล้วสาวเพื่อสมมาหาทางกูไปกูสิ่งเช่นมาปอบปอบป้าป้าเช่นเช่นแล้วนะที่ที่เงินเล็บเงินเอ๋สิ้นจริงบีดับเช่นเจ็บกูไปเงินบีดับสิ้นจริงบีเช่น เอร่าก็เพียงเพื่อก็เพียงเพื่อมีนบีดอกเพียงเพื่อก็ยูยูลิบยามีนบีดอกสิ่งที่ดีเนี่ยลีเนี่ยด้วยบีเพียงแต่เพื่อสกนาโซลก็สิ่งจริงเลยด้วยแก่ดาลีก็ยามีดอกอายุบีเลยเมื่อมาบีแก่ดาลีก็ยามีสิ่งที่มาจีบีด้วยอ๋องั้นจะได้ลงไปมันคำว่าอาตุลาแก่ดาเอาเมียนตัวบีกู เวลาพิจารณาสุราสาวมาเยี่ยชิลมายาลาอุติพิจารณาเสียพิจารณาเนี่ยสุราสาวมาเยี่ยดูมายาลาอุติฉันตาเนี่ยไม่ฉันตาก็ไม่ฉันตาเนี่ยมันมาดูแต่จะรู้ฉันตาเนี่ยจะฉันตาก็กล่าวเนี่ยจะฉันตาเนี่ยไม่ฉันตาก็บอกกล่าวเนี่ยไม่ฉันตาเนี่ยนี่มันฉันตาปีเดียวกล่าวเนี่ยแต่กรรมฐานอัตุเดียวกี่ปกติ ขันดาบอมาทุเรียนเดียวกันแค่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 จีบีดอกนี้เนี่ยพี่เบดีเพียงเพียงยี่มีนี้เนี่ยเป็นเลยพี่เบดียัดตัวละยัดตัวไม่ยัดตัวไม่ยัดตัวไม่ชงยิ่งตัวไม่ตีดีนี่ชงยิ่งตัวมาบุตรตีละแต่ก็เลยไม่ยังปูยังปอร์ร้องไม่ยกีปกติก็กูตุลุตีบีดาเพียง เอริชิมอัลลูลุสิกไม่ใช่จีเลนบีพี่นี่จีจีเลนเลนนั่นลูกเมียปีบีบาบีใช่ไหมปีบีบีบีนี่กูชิชิเลนเลนเลกุนเนี่ยมาสิงห์ยี่เด็กก็ปีตัวนี่ได้กูนั่นมีนี่ยากเลยขณะพี่เช่นเดียวกันเอ็ดลูกกูมีนี่ได้เช่นเดียวกันเพียงเพียงนี่กูมีนี่ได้อันที่สิกเลกูมีนี่ได้ป้าอายมาไม่กัดดอก เป็นอดีตก็เป็นจันทร์สีมาไม่ชิดดอกขณะก่อจะตีเงี้ยอดีตอริยาบุตรที่บอกว่าอริยาบุตรใครเงี้ยตัววิลิเป็นดอมมาลูกดอกเป็นดอมมาโกเป็นดอมมาช่วยดอกช่วยดอกลูกดาวลูกดาวลูกมาไม่ชิดดอกอริยาบุตรก็ติดใครว่าเงี้ยเจ้าแต่งยีดอกเช่นขณะก่อจีนั่นลูกสิเจ้าแต่งยีดอกเช่นขณะก่อจีนั่นลูกสิ ใช่เนี่ยขาดชีสยันนี่ได้การเลยเจ้าแต่งยี่เดือนเนี่ยใส่ชาติแล้วสิ่งจำตัวเปลี่ยนดอกเลยแบบเลวเลยอย่ามาจีดอกดูบ้างเลวเลยอย่ามาจีดอกบ้างเว้ยเนี่ยเงี้ยงกันเลยเนี่ยปูมาลีเจ้าอย่าลีใส่ไปจีไปเช่นแต่ก็ฉันยังตามมาลีเนี่ยเจ้าอย่าลีใส่ไปจีไปด้วย พวกกูเปล่าตอนนี้ตั้งแต่วันนั้นอาจจะจีวาเลยเปล่าตอนนี้อาเทมันชีก็พอบอลีไปด้วยเสียสิ่งนี้มากี่ดาอับูเดะเราเนี่ยอากูยิ้มบิดาเพี้ยนแม้ขณะมาสุยโนปากีเดะดามาชีแต่ถ้างานกี่ดาอับูเดะเราเนี่ยอะไรสิมาอากูรู้เชิงวาเรียยิ้มบิดาเพี้ยน เนี่ยเลยเชิงจาลาโรมาปุรุษเห็นด้วยแต่ตาตาลีแบบเช่น
ဖြစ်လို့တော့ဒီစိတ်ဆင်းဟာကမ္မထံအာယုံနဲ့အတွေ့များသွားတဲ့အတွက်ဖြစ်ပြနေမဲနဲ့ကိုင်းပြီးတော့များသွားလို့ဒီအဖြစ်မရှိအဖြစ်မရှိတဲ့ဖြစ်ပြမရှိတဲ့မဖြစ်မပြတဲ့ဤရောဂါသစ္စာတက်ကိုကျေးဇူးပြုသွားတာလေးဒီသူတွေဘာကပြောပြလို့သိတဲ့အသိမဟုတ်ဘူး ကိုယ်တိုင်မျက်မှောက်ပြုလို့သိသွားတဲ့အသည်အဲ့ဒီအသည်ကတော့အလွန်ကြီးစုများချအလွန်ကြီးစုသည်များချအဲ့ဒီလိုအသည်တဲ့ဉာဏ်နဲ့ဒီမိမိစိတ်ချင်းထဲမှာတိကွင်ရသွားပြီလို့ဆိုရင်အဲ့ဒါကိုဘုရားကထောက်ဣဒံမမဣသောသမေဣသောမေအတ္တ နေတံမမနေသောသမေနာမေသောအတ္တဣတံဤတရားတော်သည်ဤခန္ဓာကိုယ်ဤသည်နာမမငါမဟုတ်ပါ၎င်းငါဆိုတာမရှိတော့ပါလားဟောငါဥစ္စာမရှိတော့ပါလား ခန္ဓာတကူလုံးမှာငါပိုင်ဆိုင်သောအရာဝတ္ထုမရှိပါလားငါမဟုတ်ငါဥစ္စာမငါပိုင်တဲ့ပစ္စည်းမဟုတ်ဘူးငါထားတဲ့ပစ္စည်းလိုပဲငါထားတဲ့ပစ္စည်းဒီအချိန်စီးပိုင်ရှင်းတာပြန်အပ်ရတယ်လို့ပဲထိုနည်းသူသွားဒီခန္ဓာကိုယ်ကြီးဟာ ကံတတိတိကုံသွားတဲ့နေ့သည်သင်မင်းလက်ထဲမှာဒုထောက်လဲမလို့အာရမယ်အခုကံမကုံသေးလို့ဘုရင်တို့လိုယောဂီများရောခန္ဓာကိုယ်အသုံးပြုနေလို့ရသေးတယ်ခိုင်းလို့အရှင်ပြည်နေသေးတယ်ကံမမွေးသေးတဲ့ပုဂ္ဂိုလ်ကခိုင်းလို့ကိုယ်ပြီးအရှင်ပြည်နေသေးတယ်ကံမွေးတဲ့ပုဂ္ဂိုလ်ကြပြန်တော့ခိုင်းလို့အရှင်မပြေတော့ဘူးအဲ့ဒါလို့ဒါကြောင့်တရားဆိုတဲ့အသိဟာတည်ငြိမ်တယ်ငြင်းအေးတယ်တိမ်ဝေ
ဒီအလွန်တည်ငြိမ်ရအလွန်ချမ်းသာနေရဖြစ်ခြင်းဖြစ်ကဖြစ်ဖြစ်နဲ့နောက်ကမဲ့ခင်ကိုင်းဖြစ်ဖြစ်နဲ့မဲ့နဲ့ဖြစ်ဖြစ်နဲ့မဲ့တွေ့ခြင်းဖြစ်ဖြစ်တွေ့ခြင်းဖြစ်နေတာလေဖြစ်ခြင်းလက္ခဏာဖြစ်ခြင်းလက္ခဏာတက်ကိုညာနဲ့ကလုကလုကလုကိုကြောင်းညာဆိုင်ပြီးကြည့်နေတဲ့တွေ့တာကြောင့် အကြည့်ခန္ဓာသည်အကြည့်ညာအောင်မှာတရသချင်ချပြနေတယ်အမြဲတမ်းချင်ချပေါ်ပြနေတယ်ပေါ်ပြတိုင်းပေါ်ပြတိုင်းမှာစိတ်သည်ကိလေသာကင်းနေတဲ့စိတ်ကတော့အင်းကြီးနေတယ်ကိလေသာတွေကပ်နေတဲ့စိတ်ကကြာပူလောင်နေတယ် တတိဓမ္မထားတဲ့စိတ်ကပူလောင်နေတယ်တတိထားနေတဲ့စိတ်ကြတော့တည်ငြိမ်နေတယ်ဒီနေ့ယောဂီတို့သန္တာလဲမှာမြတ်စွာဘုရားရှင်ကရန်တို့အကျင့်ပုဂ္ဂိုလ်ရုပ်ပေါ်မှာတော့လကောက်ဝေဒနာပေါ်မှာပညာသင်္ခါရဝိညာဉ်ပေါ်မှာဤခန္ဓာ၅ပါးပေါ်မှာ တတိပြထန်းသောညံတို့ဖြင့်ကြောင်းကြဆိုက်ပြီးတော့မကြည့်ဘူးဆိုရင်စိတ်ပူလောင်နေတယ်ဥပဒံအာယုံတို့ကြောင့်စိတ်ပူလောင်နေတယ်ကာမုပဒံကာမကောအာယုံအကြောင်းရင်းခံပြီးတော့ပူလောင်တယ်မှိုင်းရင်းတော့အာယုံပေါ်မှာဆွဲကပ်နေတယ်ပူလောင်နေရတယ် ကာမုပလံဒိဋ္ဌိပလံသီလပရုပ္ပဒအတ္တဝါဒုပ္ပဒကိုကိုကိုငါပဲနေရာတိုင်းမှာငါအဖြစ်နဲ့သိမ့်ပိုက်နေတော့ပုဂ္ဂိုလ်သည်စင်ရတယ်
ငါအဖြစ်နဲ့မသိမ့်ပိုက်တဲ့ပုဂ္ဂိုလ်ကချမ်းသာတယ်။ယောဂုငါအရှင်းမခံဘူး။ဝေဒနာကိုလည်းငါအဖြစ်နဲ့အရှင်းမခံဘူး။သိညာကိုလည်းငါအဖြစ်နဲ့အရှင်းမခံ။သင်္ခါရကိုလည်းငါအဖြစ်နဲ့အရှင်းမခံ။ဝိညာဉ်ကိုလည်းငါအဖြစ်နဲ့အရှင်းမခံဘူးဆိုရင်ခန္ဓာ၅ပါးလုံးကသူ့သဘောသူဖြည့်ပြီးတော့သူ့သဘောသူပြည့်စုံနေပါပေါ့လားလို့ မြင်နေတဲ့ပုဂ္ဂိုလ်ကချမ်းသာတယ်ဖြစ်ရှင်လက္ခဏာပြရှင်လက္ခဏာမမြင်တဲ့ပုဂ္ဂိုလ်ကြတော့စင်းရဲတယ်အလွန်စင်းရဲနေတယ်အဲ့တော့ယောဂီဟာယုတ်ပဲပေါ်ပေါ်နံပဲပေါ်ပေါ်ဖြစ်ပေါ်လာသမျှသောဤသင်္ကတတရားတို့သည် ဖြစ်ခြင်းလက္ခဏာတကလေးတွေကိုအဲ့ဒီခန္ဓာပေါ်နေတဲ့နေရာမှာမြန်မြန်ချိန်ရှားမှုပေါ်ပလဲမှာကြောင်ကြဆိုင်ပြီးဒီဆိုင်မှာမှာဒီဆိုင်မှာជីជីជីနေတဲ့အခါမှာជីစီယာအာယုံတို့ဒီအကြည့်ညာအောင်မှာဖြစ်လဲဖြစ်တယ်ပြည့်လဲပြနေတယ်ဖြစ်ပြနေတယ်ပြည့်ပြနေတယ်တွေ့တာကြောင့်သူ့ကိုနေတံမမဟောငါမဟုတ်တော့ပါလားနေသောဟာသမီး ငါပိုင်ဆိုင်သောအရာဝတ္ထုတကုလုံးမှာဘာမှရှိပါလား။နာမေသောအတ္တတိငါဥစ္စာလည်းမရှိတော့။ငါလည်းမရှိငါဥစ္စာလည်းမရှိငါပိုင်ဆိုင်သောအရာဝတ္ထုလည်းမရှိဘူး။တကုလုံးမှာခန္ဓာတို့သည်သူ့သဘောသူဖြစ်ပြနေတယ်သူ့သဘောသူပြည့်ပြနေတယ်။ဖြစ်တာလည်းငါမဟုတ်ပြည့်တာလည်းငါမဟုတ်သူမဟုတ်ပုဂ္ဂိုလ်တတ္တဝါလည်းမဟုတ်အသိစီဝါလည်းပြမဟုတ်ဘူး။ သဘောလေးဖြစ်ပြီသဘောလေးပြည့်နေတယ်ဒါကြောင့်ခန္ဓာဤထင်ရှားမှုကိုဉာဏ်နဲ့ကြောင်းကြဆိုင်ပြီးကြည့်တတ်တဲ့ပုဂ္ဂိုလ်ဟာအရှိနဲ့အတိနဲ့ကြိုက်တယ်ဟုတ်ကဲ့လားဘာနဲ့ပါကြိုက်တယ်ခန္ဓာရဲ့ဖြစ်စဉ်ကိုပေါ်မှာ ထိုးထွင်းဉာဏ်တို့ဖြင့်မကြည့်ဘူးလို့ဆိုရင်အရှိနဲ့အတိနဲ့မကြိုက်ဘူးမကြိုက်ရင်အာယုန်နဲ့ဒွါရနဲ့တတ်တဲ့တတ်တဲ့မှာငါရောမယ်ဟုတ်ကဲ့လားငါအမြင်ရောက်ပြီးဉာဏ်အမြင်ပြောက်သွားလိမ့်မယ်ခန္ဓာရဲ့သဘောတက်ပေါ်မှာဉာဏ်ကလေးနဲ့စင်ကဲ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 ကြည့်ပြီးတော့ဖြစ်ချင်းဖြစ်ချင်းလက္ခဏာကိုတွေ့နေတဲ့ယောဂီကြပြန်တော့ငါအမြင်ပြောက်ပြီးဉာဏ်အမြင်ရ
Kana ada golongan, kopsi sini ayah wadu bantu kau mama pisah tau. Kopsi leudaga demiu pisah daga tapo. Kuga bojin daga demiu poni daga tapo. Kana ada golongan, bantu kau ya ma. Didi dan dan kain kain kang kang masih bu, ni nale. Tugu saya tu. Nida mama nido zami namido adadi. Nama ruba yuna nama dodi ruba yudi adodi ane sawa di ane sampandi. Yudi adu yudi kulubam memang masih. Tapi doma memido yudi adodi tu kawa di chandala siyadra tu kambandi. Siyadi lepya. Tapi ramai mesin itu bawa mana mesti ada dawa anak dawa di, kau bayi dalam bayi mana anak dah banci, mabai mabaya. Tapi mesin mabai ni ada yang mana mesti. Ida mama itu beda, ngau zang ngali biar abe, kain dia biar jengah sosong ni dalalu. Tapi biar lo nohi dah banci. Mamiade dawa, sumiade dawa, cinyade dawa, sumiade dawa tu di. Ngale modul yang bokor yang tak dawale mahu, ada ziwale biarle mahu. Dawale jebi, dawale biar ni deh. Yang tu, ika tu mimi ya kanda asim bama. Tadi tambah zanya jebi, cangya sebi, cini do yogi ya sedi. Kana degolo ma, bata kuku ma, si kanzi ya masih dogu. Ngama suai dogu lu solurepo. Pama swero. Yoko ngā swero omala. Uedina gugo.
ติญญาติงคาระก็ก็วิญญาณก็ก็ขันธ์5บาลูกก็น่ะဖြစ်နေမဆွဲတော့ဘူးဖြစ်လို့လဲလို့မေးတော့ယောက်ကြောင့်သိတယ်ဝိညာဉ်ကြောင့်တင်ညာတင်ဝိညာဉ်ကြောင့်ကုန်သိတယ်ခန္ဓာ5ပါးလုံးဒီအမြဲတမ်းလို့ဘာဖြစ်နေပစ္စည်းပြနေတာတွေ့တယ်ဟုတ်ကဲ့လား ဖောက်ပြန်ပစ္စည်းနေတဲ့ခန္ဓာကိုယ်တကိုယ်လုံးရဲ့ဖောက်ပြန်ပစ္စည်းမှုလက္ခဏာတက်ကိုမြန်မာကကကကပြီးတော့ထင်ဟပ်နေတဲ့တွေ့တာကြောင့်ရှင်းပေါ်လာတဲ့မြတ်တော်သင်္ကာရတရားတွေကအကုန်ဖြစ်ပြီးအကုန်ပြတ်နေတာမဖြစ်အောင်တားလို့မရမပြောင်းတားလို့မရခန္ဓာရဲ့ခန္ဓာလေးငြင်းနေစမ်းပါမလုပ်ပြရသေးနဲ့မလုပ်မချက်တည်တည်ငြိမ်ငြိမ်မှတ်ပါမပြရသေး ချမ်းသာနေပြရစီတာကြည့်ပါလားရမလားကိုမမပိုင်ပဲကိုဟုတ်တယ်နော်ကိုသဘောမှမဟုတ်ပဲကိုအဲ့ဒါကိုမြတ်စွာဘုရားရှင်ကဒိဋ္ဌိပြုတ်တယ်လို့ပြောတယ်ငါလည်းမရှိသူလည်းမရှိပုဂ္ဂိုလ်လည်းမရှိတတ္တဝါလည်းမရှိအတ္တဇီဝလည်းပြလည်းမရှိသဘောလေးဖြစ်သဘောလေးပြတ် ယုံနံသဘောတွေဖြစ်ပြပြီးယုံနံသဘောတွေပြပြနေတယ်ခန္ဓာကိုယ်တကူလုံးကဖောက်ပြန်မှုပေါ်တယ်မြတ်တော့အာယုံမှန်တယ်မြတ်တို့စက္ကံတိုင်းစက္ကံတိုင်းဖြစ်ပြပြီးစက္ကံနဲ့စက္ကံနဲ့ပြပြနေတယ်ဟုတ်ကဲ့လားဖြစ်ခြင်းသဘောကိုဆောင်ပြနေတယ်ပြခြင်းသဘောကိုဆောင်ပြနေတယ် ဖြစ်ပြီးပြည့်စုံမှုသဘောကိုခန္ဓာကဆောင်ပြီးတော့ပြနေတဲ့အတွက်ကြောင့်မဖြစ်ဘူးအမြဲတမ်းဒီနေဆိုတဲ့အစွဲဟာပြောက်ပြဲသွားချာအမှားတွေပြောက်လိုက်တော့အမှန်ရောက်သွားပြီအမှန်ရောက်သွားတော့ပြည့်စုံပါတဲ့ခန္ဓာပြီးဒုက္ခဩဒုက္ခသစ္စာဆိုတာဒီဥပါဒနဲ့ခန္ဓာ၅ပါးလုံးဒုက္ခသစ္စာ ရုပ်ကိုဆွဲလန်းတဲ့ရုပ်ကိုမားတဲ့ဝေဒနာသင်္ညာသင်္ခါရဝိညာဉ်ကိုမာရင်းစွာဆွဲနာလိုက်တယ်။ဒါကိုမြတ်စွာဘုရားရှင်ကရုပ်ဘာဒနဲ့ခန္ဓာဝေဒနိဗ္ဗာန်နဲ့ကနောသင်္ချုပ်ဘာဒနဲ့ကံသင်္ခါရဘာဒနဲ့ကံတော့ဝိညာဉ်ဥဘာဒနဲ့ကံတော့ဥပါဒနဲ့ခန္ဓာပြီးဒုက္ခခြေသားတို့ခြေသမီးတို့ဟိုကရောက်ရလှုပ်ပြီးတော့မနေနဲ့လှုပ်တာများတယ်၅ချိန်ရှိတယ်လှုပ်တာ။အဲ့
ยาเลยห้องนี้เนี่ยพวกกูห้องเรื่องอะไรใส่ไปน่าท้องอ่ะว่างามเสวยบริยาเสวยผิวขันนี่แหละตัวเสวยชัดเสวยนี่เจ้าเสียกองเลยเนี่ยใส่ยังยี่ยัสว่าไปห้องนี้ได้ดีดีกะงามลงเนี่ยเป็นมาเยอะกว่าจีรูปบาลเนี่ยขันเอาเยอะกว่ามางามเสวยเนี่ยเสวยยี่ดูขะ งาอาชีพมาขานเนี่ยเวรนุบาลเนี่ยขานเนาะเวรนาโกอาชีพมาขานเนี่ยงานอะไรงานจะงานมาขานเนี่ยงานมันไม่เนี่ยบุเดชีมาเกษเนี่ยเอ็ดีงานสวยนี่ละเดชีลูกคอเลยงานอาชีพเนี่ยเชิงขานนี่ละเดชีลูกคอเลยขานงานว่ากันแต่กายะงานสวยนี่ละกันเดชีงานมาขานเนี่ยงานมาใช้เนี่ยบุงานมันเนี่ยบุงานสวยนี่ละ เอ็ดอุบัติเหตุอสวยอายุรูปเป็นชีนิจิโกพยากรดาวก็เป็นสุปันนิขานาบิดูกาเดชะดูกาเดชะสุราอุบัติเหตุขานางาวาเดยุบบอมะงาติงไปเวรนาโกงาติงไปเดติญญาติงกาวิญญูงาพิเนติงไปเนี่ยงาสวยสวยนี่เดที่อุบัติเหตุขานางาวาดูบองาพิเนติงไปเนี่ยจริงเดอะไรดูกาเดชะไปเดกามุบเดน เจดีย์ประดับดีล่าประดับประดับแต่นี่อะไรยาญจนาบ่โนบะนันจีรากะตาหะกันนะตาตาตาหน้าพี่นันนี่ดีกามาจนาบ่ได้วิบวัดจนาจีกามาโกนีบ่มางาพี่นันติบันนี่เด็ดนะบวัดจนาตาตาจีจีเนี่ยเสียงด้วยพี่นี่เด็ดสมุทรยาเดชะวิบวัดจนาโอเสดาจีจีเนี่ยเสียงด้วยนี่เด็ดกี่ดีละ อันนี้นันดีรากะสุดเลยกามาจนาบวชได้วิบวัดจนาตัวมาดีตมุติยาเดชะเลยตมุติยาเดชะสุดละขามบางาเป็นตัววิจารณ์ขันนี้เลย
ငါအဖြစ်နဲ့အရှင်ခံနေတယ်ပုဂ္ဂိုလ်ဖြစ်တတ္တဝပဲအရှင်ခံနေတယ်ငါအဖြစ်နဲ့သိမ့်ပိုင်နေတယ်အဲ့ဒါလို့အရှင်ခံသိမ့်ပဲဆွေးလန်းနေတယ်အာယုန်ဒီစီရဲ့ကြောင့်တရားပဲငါအဖြစ်နဲ့သိမ့်ပိုင်နေတဲ့အာယုန်ဓာတ်ဒီသမုဒ္ဒယသစ္စာဒုက္ခဖြစ်ကြောင်းပဲတဲ့ စီရဲ့ကြောင့်တရားပဲစီရဲ့စီတဲ့တဲ့ဒီအာဟုသောအာယုန်တို့ရှိနေသေးတယ်မြတ်ကာလပတ်လို့ယံဖြစ်ဖြစ်လူဖြစ်ဖြစ်ဒိဋ္ဌာလုတ်တရားဒိဋ္ဌိဒီအနုတ္တယဓာတ်အဖြစ်ကိန်းနေတယ်အနုတ္တယဓာတ်ဆိုတာကတဏ္ဍာမျက်စိနဲ့ကြည့်လို့မမြင်ဘူးသူ့လိုငါတို့နေတဲ့အခါမပေါ်ဘူးအကြောင်းတိုက်ဆိုင်ပြီးဆိုရင်ငုတ်ပြီးတော့နေတဲ့သူကတဏ္ဍာတိအာယုန်ကြောင့်ငုတ်နေတယ် သမာဓိလည်းပစ္စည်းလည်းရောဒိုင်းစုပေါ်လာတော့တာပဲအနုတ္တိယဓာတ်ကထွတ်ထွတ်တောင်းကျမ်းလာပဲပထမကိလေသာမရှိသလောက်ပဲအာဟုသူတွေလုံးဝမရှိသလောက်ပဲမမျော်လင့်မဲ့အကြောင်းနဲ့အာယုန်နဲ့ဒွါရတိုက်လိုက်ပြီးဆိုဒိုင်းစုပေါ်တော့တာအနုတ္တိယဓာတ်ကရာဂအနုတ္တိယဒေါသအနုတ္တိယတွေဖြစ်ပြီးအနုတ္တိယဓာတ်တွေပေါ်လို့ဒိဋ္ဌအနုတ္တိယတွေပေါ်ပြီးငါဆွဲဆွဲလာတယ် ငါအဖြစ်နဲ့သိမ့်ပိုင်းလာပြီအဲ့ဒီအာယုန်ဒီစင်ရဲ့ကြောင်းပဲတဲ့ဘုရားကတသရဒိဋ္ဌိနဲ့ရှင်တွဲနေတဲ့စိတ်အုတ်စေတာဒီနဲ့ရှင်တွဲနေတဲ့ဘဝတဏ္ဏနဲ့ဝိဘဝတဏ္ဏတသရနဲ့အုတ်စေတာတို့ရဲ့ရှင်နေတဲ့စိတ်ကိုသမုဒိယသစ္စာလို့ခေါ်တယ်။ယဟန်တို့သစ္စာ၄ပါးထဲမှာသင်တို့ရဲ့ခန္ဓာ၅ပါးပြီးဥပါဒဏ်နဲ့ခန္ဓာ၅ပါးဒုက္ခသစ္စာဖြစ်သလို ကာမတဏ္ဍာဘောနဝိပဝတဏ္ဍာဆိုတဲ့တတ္တရာဥစ္စေတဏ္ဍာရှင်တွဲနေတော့တဏ္ဍာအာယုန်တို့ကတော့သမုဒ္ဒယသစ္စာပဲ။သီလမေကင်၊သမာဓိမေကင်၊ပညာမေကင်ဆိုတဲ့မေကင်ရှိပါအကျင့်တရားကြပြန်တော့ဒုက္ခချုပ်ငြိမ်းချောင်းဖြစ်တဲ့မေကတ္တသစ္စာလို့ခေါ်တယ်။ဒုက္ခချုပ်ငြိမ်းယုတ်သိစီတဲ့မေကတ္တသစ္စာလို့ခေါ်တယ်။ ဒီမေကဘာဝနာတတိတို့ဖြင့်စိတ်ကိုအမြဲတမ်းတွေးကြည့်ပါများလာလို့ရှိရင်အာကုတ္တရီပါလာတော့တာပဲ။သီလမေကင်နဲ့တွေ့တာမဲ့သမာဓိမေကင်တွေ့ပညာမေကင်နဲ့တွေ့တာမဲ့ထိုင်နေစဉ်မဲ့သီလသမာဓိပညာယနေ့စဉ်နဲ့သီလသမာဓိပညာသွားနေသီလသမာဓိပညာတတိထာဝရိယစိတ်ပညာနဲ့ကြောင်းကြဆိုင်ပြီးတော့ ချူးစားနေတဲ့ယောဂီပုဂ္ဂိုလ်အားထုတ်နေတဲ့ယောဂီရဲ့စိတ်အစဉ်သည်ဘလို့လို့ဆုတ်ယုတ်နေတယ်အာကုသိုလ်လုံလဝရိယတင်ပြီးအားထုတ်အလုပ်စကိတိတာတွေဆုတ်ယုတ်နေတာကိရိတာတွေဆုတ်ယုတ်နေပြီဆိုရင်ကုသိုလ်ဓာတ္တတိကကြီးပြီးဩသဘောကိုမြင်တော့တာပဲခန္ဓာတကိုယ်လုံးမှာသဘောလက္ခဏာကိုတွေ့တော့တာပဲရုပ်ရဲ့သဘောလက္ခဏာတွေ့တယ်နာမ်ရဲ့သဘောလက္ခဏာကိုတွေ့တယ် ယုံနာဓမ္မသင်္ခါရတရားတို့ရဲ့ဖြစ်ခြင်းသဘောလက္ခဏာပြည့်ခြင်းသဘောလက္ခဏာကိုတွေ့တယ်အဲ့ဒါဖြစ်ဖြစ်ဒီချိန်ပြန်ကြီးမြင်ပြီးတော့ဖြစ်ဖြစ်ဆုံးကိုငါဇွဲပြုတ်ကငါလည်းမရှိတော့ပါလားငါမရှိဘူးဆိုရင်သူလည်းမရှိတော့ဘူးဒီခန္ဓာတကိုယ်လုံးမှာငါဆိုတာမရှိတော့ဘူးဖြစ်တာလည်းယုံနာနဲ့ပြစ်တာလည်းယုံနာပဲယုံနာဓမ္မတွေဖြစ်ပြီးယုံနာဓမ္မပြစ်နေတာကို မွေးတာလည်းယုံနာသေးတာလည်းယုံနာမတွေ့တော့လေ။ကင်ပယ်ပြချာမရှိတော့ဘူး။အတုံးပြန်တရတ္တနာမရှိတော့ဘူး။သဘောခန္ဓာပဲတွေ့။ဒါဆိုမိမိခန္ဓာကိုယ်ကြီးကိုဘာတခုမှအရှင်းခံစရာမရှိတော့ဘူး။ဆိုရင်အပြင်လောကကြီးကြည့်လိုက်ပြန်တော့လေဘာတခုမှငါပိုင်တာမရှိပါလား။ကိုယ်ခန္ဓာကအနိစ္စလို့တွေ့ပြီးခန္ဓာကိုဒုက္ခလို့တွေ့ပြီးခန္ဓာအနတ္တလို့တွေ့ပြီ။ မိမိခန္ဓာကိုယ်အနိစ္စဒုက္ခအနတ္တလို့အမမြဲတဲ့သဘောတွေစုချမ်းတဲ့ခန္ဓာကြီးစင်ရခြင်းသဘောတော်တရားတွေစုစည်းတဲ့ခန္ဓာကိုယ်အစိုးမြဲတဲ့ခန္ဓာကိုယ်ကြီးတို့မြင်ထားပြီးဆိုတော့အပြင်လောကကိုကြည့်လိုက်ပြန်တော့အပြင်လောကခန္ဓာဘွားတွေကြည့်လိုက်ပြန်သူတို့လည်းပဲအနိစ္စခန္ဓာကြီးပါလားသူတို့လည်းဒုက္ခခန္ဓာတို့အနတ္တခန္ဓာကြီးပါလားကိုယ်ခန္ဓာနဲ့သူတို့ခန္ဓာအတူတူပဲဘာတခုမှမြဲမ
ओ खनाजी
khi gì là mất chi, tuổi đa gì là mất chi, nhà nước gì là mất chi. Phi mô là thế nào đó, thì khán giả thấy à đâu đi, tôi à đâu phi là đấy, tôi à đâu phi này đâu có, phi đó là quan niệm sai, phi đó là quan niệm sai. Cô gặp phi trên là khán giả, phi trên là khán giả đâu, cái khác biệt chi này chứ mấy. Phi bị miếng gì mua đồ là khán giả đâu, cái khác biệt nhà này chi này chứ mấy. Thật suy, à chỉ khán giả thì à chỉ nhà ao mà, à miếng mà biết. Chị gặp chị bên nào gặp mẹ chị bên nị đa gặp tê xa tê nị đa lì gặp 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 mì nị gặp tê xa ho yu gặp nè mua gặp nè yu đa lì bò bì phía tê mì xì gặp mua gặp nè bò tê mì xì bèo nâu kè gặp nè bò mì xì bèo nâu a tang gặp nè bò tê mì xì bèo nâu y gặp nè bò tê mì xì gặp ô tang gặp nè tinh gặp nè thô gặp nè chị nè kè gặp nè gặp tê khu bò tê khu chô tê khu bò tê khu chô tê khu bò tê khu chô tê dây bò tê dây chô Sẽ cả yếu nào sinh sâu đi Sẽ bị dân hòa dụng biến đi ra Sẽ bỏ là tại mẹ tỏ yếu nào Đã mà tình khá ra đi án đủ đi Cô lúc sẽ bị cô lúc biến đi bà bỏ là Sẽ bị biết chí đền Đâu cả thế xa chí đền nhạc ngã mẹ cả thế xa Đâu cả thế xa mà mẹ cả thế xa Đâu cả thế xa mà mẹ cả thế xa Mẹ cả thế xa mà Đi đó đã thế xa của nhạc ngã Nhạc cánh qua mẹ Sư yên Yếu gì đâu À xuê Biểu là yên nấy bà huyên Ngā dhuay ma shi dao. Ngā sūrā lē shālū ma yā dao. Ngā lē ma chī, ngā pāy sāng dao yā vā dhuay ma chī, ngā dhabho sūrā bā mā mā bū. O, tu dhabho dhu. Phe dhā lē tu dhabho dhu phe nā rā bē. Phe dhuā dhā lē tu dhabho dhu phe dhuā bā lā. Phe dhā lē kūne ma sāng, phe dhā lē kūne ma sāng. Kūne bā mā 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 dhe bū sū yī, anyata nyā bā dhuā bī. Cô ta bố sử ra bà mà mà xí đọc. Cô phía lô rè ảy áo đô đi bà mà mà phía phí vụ. Tu phía chinh tà lô phía, phía chinh tà lô phía. Phía chinh tà lô phía phía, phía chinh tà lô phía này khán đá. Ô, khán đá gà đi lô bà lá lô. Xin xin, lên lên, quên quên quên, ta bố bọc bì xô yên. Yêu gì đô, ta bố bọc đoán đá gà anh đá nhạc bò bì nô. Bà nhạc bò bì? Anh đá bò bì. Bao ảnh đạp cho vãng mẹo giá đẹp đẹp Ảnh đạp tà bố bao giá vi Ảnh đạp lưu tà bố bao giá vi Ảnh đạp bao ảnh đạp cho vãng mẹo giá đẹp đẹp Lưu chí lưu nghe mà yuí chế ảnh lưu tí đẹp đẹp Thông báo mía dọa ảnh rí yá vây giá phía mẹ đẹp Mà tì kì ngã ảnh xí yá ảnh tí lá đẹp đẹp Mà tì kì nụ ngã mà ảnh xí yá vi ảnh tí lá đẹp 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 Nhá lại đi nó Thái chào yogi miya dana nè ma Madhi ki ma ashiya le ati la le chi Vipa dana nyan le vipa dana tamadhiti ma Mega tamadhiti phra tamadhiti po ao Choza ato nengja vazi lo mietta po ye Ke leo le chi Odayo mazana dadama padipa tinsa Ida galado gayando balindo zina dadana Bhadi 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 bhadu svatata dhamme sattura gaunte yadu dhalayyam Auta jyotha atolaya shijya bhave gaunto Yima jana ajaya shilu alo gaunto dhakarama bhantura gaunto di Tukha yandu chanma jen chanda jen shijya gaunti Vanto shijya bhase gauntari Ida kala shimi svato kala bhalo Sina dadana mya svabhaya chen lisa ngava kala bhalo Chutang nong mughede pariyati dhadana padipadita padivita dhana ramya jiko Balindu sao sao nengya bhase gondati Vambalindu gone ante menge kwebe Dhadana ro ajyogu miyayi koiwe Kaungzwa madwe sao sao nengya bhase gondati แก่กุฏิยาริยิงเวไปบินตลกาลุงโกเมตตาพยังเวจามะเทยามะเทยามะโกสิเมตตาโกสิอาเรกิเอชิเอกิชันตาวาสิอาอายามะยาตะกะวะ
ชังกาโกเซเมจาบาสิอันตรเกณฑ์เพดุษิณเลงิชังกาจาบาสินันดาเสจาวลานาดระวาชังกาโกเซเมจาบาสิอันตรเกณฑ์เพดุษิณ ลังเงชังกาจาวาสินันเดียวเดียนะยาตระวะชังกาโกสิเยจาวาสิอังกระเกณฑ์เอกุสิลังเงชังกาจาวาสิโกเซนพยาเอียงกวะ จำมาจาวาสิโอสิเนพยาพียังวาชังดาจาวาสิเมตตาเนโลโอสิโตชวนยงจาวาสิเมตตาจังโกกาโมอัมโบกิมบาสิ เมตตาเยจังโอสิภังอิจังจาปาสิขันธีนะโลโอสิโตชวนยงจาปาสิโทเมตตาสวังภาวะโลอิจังจาปาสิโทเมตตาสวังภาวะโล ကိုယ်တော်စိတ်ဒီမြေရန်တူပွားနိုင်ကြပါစေကောင်းချမ်းသာကြပါစေအင်းတို့ဤနေ့ညနေတရားပွဲရန်လိုက်တော်မယ်
Nyani diawe tini nebjen diawe nyadiawe ko poyi chama yeya nenele adan tini na dodayo ane nanang le tini ne chingbe horo weno jinade mola na jinale matane lo